ไม่ใช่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 ไ
我们今天说的都是这些，原来我也是这样的。好了，没有那么一点说的，穿呀，我嘛是，那你那个地那多了。没有地那多，是嘛？哎，你那裤子露在那了，毛的。毛的地那多，他们衣服狂穿。哎，对，好了，好了，对。那你那地那地那地那吧？哎，我们那边那地那太脏了，太卫生了，我。我到地里养了，我嘛养，我嘛养了，地养没养了。地养没养了，有地了，爸爸。 开门的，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 开门的
mo sa la aling nari ta ko. Tao ko. Na mo re mo re ma do ya. Ba ni la. Na dui na dui. Na dui na chua. Okay. Pa na chua no. Oh, cho na ho de lo a yang gong kwai ga no a. Facebook kwa ne messenger ni phao ji. Phao ji lai. Ah, messenger mo ko ma ni bi ong na lai ya. Ho la. Ta ku ni de ma. Yang ja na so ma ne na ma tu ba pho ja na. Chua na ba ba le o na bi sa pho lai. Na ko. Hai. Hai ko pho lai ya. ဘုရားကောင်းပါလေဟိုင်းစင်ပြေအဲ့ဒါဆိုစင်ပြေပြီလေအားနဲ့ငါစားတဲ့ကြောင့်ခတ်ဖို့ဘယ်လိုပေါ်လိုက်လဲကောင်းပါလေပြေဟုံငါချစ်တယ်ဟာမင်းကျေတော်ကြီးပေါ်လိုက်ငါပြောပြီပါအားနာဘာဖြစ်လို့လဲဘုရားက9ရောက်မှာကြီးတယ်ကိုရောက်မှာကိုကြီးစားတဲ့ကံပြောတာဒါပုံပြောင်းနေတာတော့ဘယ်လိုမင်းရောက်မှာဟာရဲ့ခေကြီးစားမင်းလေးလားချက်ဖို့ကြီးကြောင့်ပြောဦးမှာတူချောရောက်တော့ကောအားချက်ဖို့ကြီးကြောင့်ပြောဦးမှာတူချောရောက်တော့မှာအထမိတ်ချက်ရင်ပြရတော့ဟဲ့ညိုရယ်စားတယ်အထမိတ်ရချဘူရတော့ပါလေဘာဖြစ်လဲခဏနေဆိုင်သမားတွေတူတူလာကြုံမင်းညုံမတော့နဲ့ဘာဖြစ်လဲခင်းညုံတဲ့သဘောတော့တာဘာဖြစ်သွားလဲငန်တော့ဒီတွေးတို့ဒီလဲသွားခင်းညုံတာမကောင်းတာခင်းညုံနေကြတာအင်မတန်ပါဘာပြောတာပြောတာခင်းညုံနေကြတာတက်ပြီတော့ဘလာရည်တာခင်းညုံနေကြတာသုံးထက်သွားသုံးထက်သွားဟောတက်ပြီရောက်ချက်သွားတော့ပြောတယ်ဟာဒီမှာတော့ဟာလူမလူတို့နဲ့ကြိုက်ကြိုက်ရမကောင်းဘူးကွေးဘူးညုံနေကြတာခင်းညုံနေကြတာဟာဟာဘာမကောင်းတာတက်ကြည့်ပါဘာလဲအဲ့ဒီလိုပြောဟိုးတက်ကြည့်ရမယ်ကြာတော့အဆောင်းထက်တယ်လို့ပြောဘာလဲမယုံဘူးနောက်တဲ့သူကောသူကချားတယ်စားစားတယ်ဆောင်းဘာလဲပုံကိုထိုးထိုးကြည့်ဘာပြီးအာတက်ကြည့်နေပြီဟောဘာပြီးအသက်ကြီးတော့ဘာလဲမယုံဘူးသုံးသုံးနဲ့ခေါ်ခါသုံးသုံးစားလိုက်သုံးသုံးနဲ့ချားပြီအဲ့ဟောဒူပြီးတာဒူပြီးတော့မင်းမင်းမစင်းဘူးလားဒူပြီးတော့ရှင်ကြောင်းနဲ့ဘုတို့ခိုင်းလာမယ်ကားတကယ်ကိုကောင်းတယ်။ဘာလဲ။ချက်ပုံခွင့်နဲ့ကောင်းတာမဟုတ်အကျွေးမွေးခွင့်ရတယ်ကောင်းတော့။ဘယ်လိုကောင်း။အာအဲ့ဝင်လေကြီးတယ်။ကြီးတယ်။ဒါနဲ့ခမဲတို့လည်းကြုတ်သဘောမကျောက်။ဟုတ်တယ်တော့။ခမဲသားဆိုင်သမားတွေခမဲသားခေါ်တာကြုတ်သဘောမကျောက်။ဘာဖြစ်လဲတော့။ခမဲသားခေါ်တာအသာခေါ်ပါလား။အင်း။ဟောဗျာခမဲကျွေးရစာသင်ကျောင်းနဲ့လည်းရောက်။စာသင်ကျောင်းနဲ့။ဘာလို့လဲခမဲသားကိုခမဲကျွေးတဲ့လူတွေကဘာပြောလဲ။ဘာပြောလဲ။စားစားတဲ့ငါတို့ပြင်းပြစား။အင်းမသိရင်သူကပဲအမှန်မရစား။စီးစနာနဲ့ပေါ့ဒီကြတဲ့ပေါ့လေခမင်းနဲ့စားပြီအဲ့လေငါတို့စားစားတယ်စားပြီပကံကြားနေခါခဲ့မသိရင်တို့ကအဲ့ပကံကြားနဲ့ခိုးတော့စီးစနာနဲ့သူတို့စီးစီးနာတော့ကောင်းတယ်ကောင်းတယ်မနက်ကကျတော့ဆိုင်သားကြီးရောက်တော့တော့ဆိုင်သားလေးရောက်လဲရောက်တော့အမကြီးတယောက်ကိုဘယ်လိုဖြစ်အမလို့ကျွန်တော်တို့ဆိုင်သားမတွေတောက်ချင်လို့ပါလို့ရင်သွေးကြဖို့လေးတလုံးတော့ကောင်းလိုက်ပြန်ဟာရင်သွေးကြဖို့ကောင်းလိုက်အင်းရင်သွေးကြဖို့တော့လာဖို့ပါပို့လေရင်သွေးရမှာပါဒီနေ့တဲ့ဒီကအယောကံအယောကံနဲ့ရင်းနေမှာတော့ဒီနေ့မှာဒီရင်းလွှဲမှာတော့ရင်းနေမှာပါလားဒီအားလို့အယောကံအမားတို့ရင်းနေတာဘူးလေးရဲ့ရင်းသွေးလေးပါထည့်ခဲ့ပါစင်ပြေတော့ပါလိုက်တာမှာပဲဘာဖြစ်လို့ရင်းသွေးတော့ပါတယ်လက်ဖက်ချောင်းတော့ပါဒီတဲ့ဒီကအယောကံလက်ဖက်ချောင်းပါဒီပါလေးတော့အမားတို့ကျွန်တော်ကကော်ဖီတောက်မှာမဟုတ်ဘူးလို့ရင်းသွေးတောက်ချင်လားလို့ဟင်းလက်ဖက်ချောင်းလေးထည့်ခဲ့ပါလို့ပြောလိုက်မှာအစင်ပြေတော့ရလက်ဖက်ချောင်းတော့ပါတယ်တောက်เสียပါကြည့်ရောအယူကံတဲကြီးကလို့တော့တော့ဘိုးကတော့ငါလည်းအဲ့ဒါနဲ့ပြောတာအမားလို့ရင်းနှွေးချက်ဘူးလေးတဲ့ကိုရင်းနှွေးလေးထက်လက်ဖက်ချောက်ကလေးထက်ပကံလေးနှလုံးမှာယူခဲ့လို့ပြောလိုက်ပါပဲအကုန်ပါနာရောယူပါကိုပြောက်သွားရောတော့တော့လူရှင်တော်တွေကောင်းနေတယ်ဖတ်တဆူချောင်းမလားဘယ်လိုဖတ်တကြီးကားရတာလဲဟောငါ့ဘာကလေးဟောဘာမို့ကလေးဆူချောင်းလဲတကကလေးဆူချောင်းအဲ့လိုကျွန်တော်ဟုတ်ကဲ့။ဆက်ဆက်ပြောလို့ရတယ်ကြောက်ပြောဦးမှာတိတ်ဆိတ်
မျိုးကောင်းကြီးကြောင့်ပြောလို့မှာအားရခတာနာလက်ဖက်ပွဲတဲ့အကျော်စီနဲ့အတွေ့အယူနဲ့ပဲလက်ဖက်ပွဲတဲ့အကျော်စီနဲ့တွေ့အယူပဲပဲဒီကအမျိုးကောင်းနေနဲ့တော်ပါလေအဖြစ်လဲဖက်ဖက်ကနေတောင်းဝင်ချတာဒါအမျိုးကောင်းနေနဲ့တောင်းဝင်ကြည့်တဲ့အဖက်ဖက်ကပြက်တုံးနေရုပ်တော်ဆိုင်သမားတွေလက်ဖက်ဝဲတဲ့ဓာဖို့တာဟုတ်တာတော့ပါပဲယူမှာမပါဘူးလက်ဖက်သူတို့အိမ်ကျန်တော့ဒီလိုကြီးเนี่ยไทยว่าละนี่น่ะไปแท้ๆกว่าอีกไอ้โลยิงอ๋อเนี่ยเนี่ยพี่ดีแล้วมาแฟดพอแล้วอ๋อตะบัดนี่ไปแท้ๆกว่าไอ้โลยิงไอ้โลยิงเอออะไรไปนี่ไปแท้ๆกว่าเบ้ามาแล้วเออเบ้ได้ยะตุ๊ญ่าจองไปดูกูไส้จองตรงเดียวพอแล้วไม่ต้องไส้จองเปล่าหรอกมาเปล่าส่งเลยล่ะไม่ต้องไส้จองเปล่าหรอกมาเปล่าส่งเลยมาอะดูดกันลงมาดีลูกเว้ยไม่ได้ดีลูกสิงห์มาด้วยอะดูดกันลงมาดีลูก